Grade 11 Biology, Chapter 1, 1.4.6 का Fermentation and Fermenters. Fermentation ကဇော်ဖောက်ခြင်းကဇော်ဖောက်ခြင်းအကြောင်းကိုမပြောခင် respiration ဆိုတာဘာလဲဆိုတာပြောပါမယ် respiration ဆိုတာကအသက်ရှူခြင်းလို့လည်းဘာသာပြန်လို့ရတယ်ဒါပေမဲ့ဒီနေရာမှာက respiration ဆိုတာကစွမ်းအင်ထုတ်ခြင်း A chemical reaction carried out by all living organisms to get energy out of food. Chemical reaction ဓာတုဓာတ်ပြုမှုတစ်ခုဖြစ်တဲ့ carry out လှုပ်ဆောင်တယ် by all living organisms သက်ရှိအားလုံးမှာလှုပ်ဆောင်တယ် to get energy ရဖို့ out of food အစားအသောက်တွေကနေပြီးတော့စွမ်းအင်ရရှိဖို့အတွက်သက်ရှိအားလုံးမှာလှုပ်ဆောင်တဲ့ဓာတု reaction နော်ဓာတုဓာတ်ပြုမှုတစ်ခုကို respiration စွမ်းအင်ထုတ်ခြင်းလို့ခေါ်တယ်တဲ့အဲ့တော့စွမ်းအင်ထုတ်တယ်ဆိုတာကအဓိကစကားလုံးကတော့ chemical reaction ဖြစ်တယ်ဆိုတဲ့အကြောင်း all living organisms သက်ရှိအားလုံးမှာဖြစ်တယ်နော် to get energy out of food နော်အစားတောက်ကနေပြီးတော့စွမ်းအင်ရရှိဖို့နော်ဒါတွေကတကယ် key စလုံးတွေပေါ့နော်အဲ့ဒါကိုကိုဟာကိုနားလဲသလိုပြန်ပြီးတော့ paraphrasing ကိုစာကြောင်းနဲ့ကိုရေးလို့လဲရတယ်အစားအသောက်ကိုအသုံးပြုခြင်းအပြင်စွမ်းအင်များထုတ်လုပ်ရန်ဥပမာအဖြစ် to produce energy by using food to produce energy from food ရတယ် Living things usually respire in the presence of oxygen aerobic respiration but most organisms do not need it as they respire anaerobicallyပြောမယ်ဆိုရင်သက်ရှိတွေဟာအောက်ဆီဂျင်သုံးပြီးတော့စွမ်းအင်ထုတ်တဲ့ aerobic respiration နဲ့လည်းပဲစွမ်းအင်ထုတ်ကြတယ်လို့တချို့သက်ရှိတွေကကြတော့အောက်ဆီဂျင်မဲ့စွမ်းအင်ထုတ်တယ် anaerobic respiration နဲ့စွမ်းအင်ထုတ်တယ်ခုနပြောခဲ့သလိုပဲကိုနားလည်တဲ့အဓိပ္ပာယ်နဲ့ရေးလို့ရတယ် In the presence of oxygen ရှိတယ်ဆိုရင် aerobic respiration လို့ခေါ်ပြီးတော့เนาะ in the absence of oxygen မရှိဘူးဆိုရင်anaerobic respiration လို့ခေါ်တယ်ဒီဟာကိုနားလည်ထားမယ်ဆိုရင်ကိုစာကြောင်းနဲ့ကိုပြန်ရေးလို့လည်းရတယ်အဲ့တော့ anaerobic respiration ဆိုတာဘာလဲဆိုတော့ a process that breaks down glucose to alcohol and carbon dioxide အောက်ဆီဂျင်မဲ့စွမ်းအင်ထုတ်ခြင်းဆိုတာ a process ဖြစ်စဉ်ဖြစ်တယ် that breaks down သူကဖြိုခွဲလိုက်တယ် glucose ကြားဓာတ်ကိုဖြိုခွဲလိုက်တဲ့အခါမှာ alcohol အရက်နဲ့ carbon dioxide နဲ့ရရှိလာတယ်အဲ့ဒါအောင်နောက်စကားလုံးတစ်လုံးနဲ့ပြောရင်တော့ alcoholic fermentation လို့ခေါ်တယ်နော် alcoholic fermentation ဒီအရက်ကဇော်ဖောက်ခြင်းလို့လည်းခေါ်ပါတယ်တဲ့ This chemical reaction provides the microorganism with energy needed for their living processes. This chemical reaction အဲ့ဒီဓာတုဓာတ်ပြုမှုဟာပြောချင်တာက anaerobic respiration ကိုပြောချင်တာ anaerobic respiration သည် provides ထောက်ပံ့ပေးတယ် the microorganism အဏုဇီဝသက်ရှိကို with energy needed လိုအပ်တဲ့ energy တွေထောက်ပံ့တယ်ဘာအတွက်လဲဆို for their living processes သူတို့ရဲ့အသက်ရှင်မှုလုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်ဖို့အတွက်ဖြစ်ပါတယ် Louis Pasteur a French biologist 1822 to 1895 had described alcoholic fermentation as life without air, but nowadays fermentation is defined as chemical changes in organic substances brought about by microorganisms in the presence or absence of oxygen. အဲ့တော့ Louis Pasteur ဆိုတာကသိပ္ပံပညာရှင်ရဲ့နာမည်ပြင်သစ်သိပ္ပံပညာရှင်နော်အဲ့ဒီပြင်သစ်သိပ္ပံပညာရှင်က alcoholic fermentation ဒီအရက်ကဇော်ဖောက်ခြင်းကိုသူကဘယ်လိုမျိုးဖော်ပြခဲ့လဲဆိုတော့ life without air လေမရှိဘဲနဲ့အသက်ရှင်တဲ့ဘဝဒီလိုဖော်ပြတယ်နော်အဓိကအရေးကြီးတဲ့စကားလုံးလေးကိုမြင်ညောင်တာထားပေးတယ်သိပ္ပံပညာရှင်နာမည် Louis Pasteur ဒါကိုမြင်ညောင်တာပေးထားတယ် but nowadays ဒါပေမဲ့ယနေ့ခေတ်မှာတော့ fermentation is defined as ဒါစလုံးအမဲနဲ့ရေးထားတာကဒါ fermentation ကဇော်ဖောက်ခြင်းရဲ့ definition ပေါ့ဒါကတော့သိရမယ် chemical changes in organic substances organic substances ဆိုတာ organic ဆိုတာအပင်တွေသတ္တဝါတွေကသက်ရှိတွေနဲ့ဆိုင်တဲ့ပစ္စည်းတွေကို organic substance လို့ခေါ်တာ
အဲ့ဒီတွေမှာဖြစ်တဲ့ chemical changes ဓာတုပြောင်းလဲမှုတွေဖြစ်တယ်ဘယ်သူကလုပ်ပေးလဲဆိုတော့ brought about by microorganisms အဏုဇီဝသက်ရှိတွေကနေလုပ်ပေးတယ် in the presence or absence of oxygen oxygen ရှိခြင်းရှိမယ်မရှိခြင်းမရှိဘူးအပေါ်မှာပြောခဲ့သလို oxygen ရှိတယ် in the presence of oxygen oxygen ရှိတာကို aerobic respiration လို့ခေါ်တယ် oxygen ရှိစွမ်းအင်ထုတ်ခြင်း in the absence of oxygen oxygen မရှိရင်တော့သူ့ကို anaerobic respiration လို့ခေါ်တယ်နောက်တစ်ခုက fermenters fermenters ဆိုတာဘာလဲဆိုတော့ large containers that maintain an optimum environment for culturing microorganisms usually bacteria and fungi နော် fermenter ဆိုတဲ့အဓိပ္ပာယ်ကတော့ fermentation လုပ်ပေးတဲ့ပစ္စည်းတွေဒီလိုလည်းပြောလို့ရတယ် fermentation ကစောဖောက်ခြင်းကိုလုပ်ပေးတဲ့ပစ္စည်းတွေဒါမှမဟုတ်လို့ရှင်ဒီကစောဖောက်တဲ့စီကြီးတွေပေါ့ဒီကစောဖောက်တဲ့ container ခွက်တွေနော်ဒါတွေကို fermenter လို့ခေါ်တာ large container ဆိုတာခွက်ပေါ့နော်ကြီးမားတဲ့ခွက်တွေ that maintain သူကထိမ့်သိမ်းထားတယ်တဲ့ an optimal environment for culturing microorganism တွေကို culture မွေးမြူဖို့အတွက် optimal environment တကယ်စံပြအခြေအနေပတ်ဝန်းကျင်တစ်ခုဖြစ်အောင်လုပ်ပေးထားတယ်။ဘာတွေလဲဆိုတော့အဲ့ဒီ fermenters တွေက bacteria တွေဖြစ်မယ် fungi မှုတွေဖြစ်မယ် they are used သူတို့ကိုသုံးတယ်ဘာတွေကိုလဲအဲ့ဒီ fermenters တွေကိုသုံးတယ်တကယ်တော့ fermenters are used ဒီလိုဖြစ်တယ်နော်နှစ်ချက်ပေါ့တစ်ချက်ကတော့ to promote large scale fermentation processes large scale ဆိုတာကမြောက်အများ fermentation process ကစောဖောက်တဲ့ process ဖြစ်စဉ်ဘီယာထုတ်လုပ်တဲ့ဖြစ်စဉ်တွေဒါမျိုးတွေပေါ့နော် wine ထုတ်လုပ်တဲ့ဖြစ်စဉ်တွေနော် large scale ဆိုတာမြောက်အများနော် fermentation process ဒီကစောဖောက်တဲ့ဖြစ်စဉ်တွေမှာသုံးတယ်နောက်တစ်ခုက to manufacture commercially product like enzyme antibiotics alcohol beverages enzyme တွေ antibiotics ဆိုတဲ့ပဋိဇီဝပစ္စည်းတွေနောက်တစ်ခါ alcohol beverages ဆိုတာကအရက်ပါဝင်တဲ့အဖျော်ရမကတွေအရက်ဘီယာ wine စတာတွေအဲ့ဒါတွေကိုဘာလို့ဖို့လဲ to manufacture အမြောက်အများထုတ်လုပ်ဖို့ commercially ဆိုတာစီးပွားရေးအရာအဲ့တော့အရေးကြီးတဲ့စကားလုံးတွေတားထားရင်ဘာတွေထုတ်တာလဲဆိုတော့ enzyme တွေ antibiotics တွေ alcohol beverages တွေထုတ်တယ်အဲ့ဒီနှစ်ချက် as the waste produced by microorganisms are acidic the fermenter tanks are usually made of stainless steel or special alloy to withstand the corroding effect as တော့ကြောင့် the waste produced by microorganisms ဒီအဏုဇီဝသက်ရှိတွေကနေထုတ်တဲ့အညစ်အကြေးတွေဟာ acidic acid သက်တည်ရှိတယ် the fermenter tanks ဒီကစောဖောက်တဲ့စီတွေကိုတဲ့ are usually made of နော်ဘာနဲ့ပြုလုပ်ထားလဲဆိုတော့ stainless steel ပေါ့နော်ဒီ steel နဲ့ပြုလုပ်ထားတယ် stainless ဆိုတာကဒီအယောင်မကျွတ်တဲ့နော်အယောင်မကျွတ်တဲ့ steel နဲ့ပြုလုပ်ထားတယ် special alloy နော်အထူးပြုလုပ်ထားတဲ့ alloy သတ္တုဇက်လည်းဖြစ်ရင်ဖြစ်မယ်ဘာလို့ဖို့လဲဆိုတော့ to withstand ခံနိုင်ရရှိဖို့ the corroding effect ဒီ acid တွေကတန်နဲ့လုပ်ထားတဲ့အိုးသဘောကတွတ်နဲ့လုပ်ထားတဲ့အိုးဆိုဒါတွေကစားသွားမယ်ဒီ acid တွေစားတာကိုခံနိုင်ရရှိဖို့အတွက်သူတို့ကို stainless steel နဲ့လုပ်ချင်လုပ်မယ်သို့မဟုတ်အထူးပြုလုပ်ထားတဲ့ special alloy နဲ့ပြုလုပ်ချင်လဲပြုလုပ်မှာဖြစ်တယ်တဲ့နော်အောက်ကပုံကပြထားလဲဆိုတော့ဒီ label ကcaption က figure 1.9 diagram of an industrial fermenter industrial ဆိုစက်မှုလုပ်ငန်းတွေမှာစက်ရုံအလုပ်ရုံတွေမှာသုံးတဲ့ fermenter တစ်ခုကိုပေါ်ပြထားတယ်အဲ့ဒီမှာအပေါ်ဆုံးက motor နော် motor နဲ့ motor ဆိုတာကအထက်ကဒလက်ကလေးတွေပေါ့အမှတွေ့လိမ့်မယ် label ထိုးထားတဲ့ဒလက်ကလေးတွေကိုနော် steering pedals steering ဆိုတာမှုရတာပေါ့ pedal ဆိုတာကရောင်းမပေါ့ဒလက်ပေါ့တနည်းအားဖြင့်မှုရတဲ့ဒလက်ကလေးတွေအဲ့ဒါတွေကိုလှည့်ဖို့အတွက်ပေါ် motor ရှိပြီးတော့ဒီမှာမြားလေးတွေဝင်လာတဲ့နေရာက steam inlet ရေငွေ့တွေဝင်တဲ့အပေါက်ဟိုဘက်ကကြတော့ steam outlet exhaust outlet steam ဆိုတာရေငွေ့ထွက်တဲ့ထွက်ပေါက် exhaust ဆိုတာကဒီတခြားခိုးငွေ့တွေနော်မီးခိုးတွေဘာတွေထွက်တာ exhaust pipe အဲ့လိုမျိုး exhaust outlet နော်နောက်ဘယ်ဘက်ချမ်းမှာtemperature and pH probes temperature အပူချိန်ဘယ်လောက်ရှိလဲလို့တိုင်းတဲ့နော် probe ဆိုတာတော့ငုတ်လေးတွေပေါ့နော်
အပူချိန်တိုင်းတဲ့ငုတ်လေးတွေရှိမယ် pH ဆိုတဲ့ဒီ acid တဲ့အပြော့အပြင်းကိုတိုင်းတဲ့ pH ကိုတိုင်းတဲ့ probes လေးတွေရှိမယ်နောက်တစ်ခုကဒီမှာ cool water inlet ရေအေးဝင်တဲ့အပေါက်နောက်ပြီးတော့ water jacket เนาะဒါရှိမယ်နောက်ပြီးတော့အောက်ကလေဝင်တဲ့အပေါက် air inlet ဆိုတာရှိမယ်နောက် filter ဆိုတာစစ်တာပေါ့နော်အညစ်အကြေးတွေဘာတွေကိုစစ်တာပေါ့နော်နောက်တစ်ခုကအောက်ကထွက်လာတာက harvesting outlet နောက်သူက harvest ဆိုတာတော့ရိတ်သိမ်းတာပေါ့ဒီနေရာမှာတော့ဒီထုတ်ကုန်တွေထွက်လာတဲ့နေရာလေးကိုပြောတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ဒီမှာက steps taken to run the fermenter ဒီ fermenter တစ်ခုကို run လုပ်ဖို့အတွက်မောင်းနှင်ဖို့အတွက်လိုအပ်တဲ့အဆင့်တွေပေါ့နော်လိုအပ်တဲ့အဆင့်တွေရေးထားတယ် First hot steam is passed into the fermenter through steam inlet and a high pressure to sterilize it First ပထမဦးဆုံး hot steam ပူနေတဲ့ရေနွေးငွေ့ကိုတဲ့ is passed into the fermenter တွေကိုဒီကစောဖောက်တဲ့အိုးကြီးတွေကိုဖြတ်လိုက်တယ်ဘယ်ကနေဖြတ်မှာလဲ through steam inlet ခုနကပုံထဲမှာပြောခဲ့တယ်ဒီရေနွေးငွေ့ဝင်တဲ့အပေါက်ကနေဖြတ်တယ်နော် under high pressure ဆို PR ကလည်းတော်တော်များများရှိရမယ်ဘာလို့ပို့လဲဆို to sterilize ဆိုတာပိုးမွှားတန့်စင်တာပိုးမွှားတန့်စင်မှုအတွက်တဲ့နော်ပုံထဲမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီမဟုတ်အပေါ်ဆုံးမှာဘယ်ချမ်းမှာ steam inlet ရေငွေ့တွေနော်ရေငွေ့တွေဝင်တဲ့အပေါက်ဆိုတာရှိတယ်နောက်တစ်ချက်က next nutrient are put into the tank from another inlet and the microorganisms to be culture are added အဲ့တော့နောက်ထပ်အပေါက်တစ်ပေါက်ရှိတယ် inlet another inlet နောက်ထပ်အပေါက်တစ်ပေါက်ကဘာထည့်လဲဆို nutrient အာဟာရတွေထည့်အဲ့တော့ပထမအချက်က steam hot steam ပူနေတဲ့ရေငွေ့လို့မှတ်ထားမယ်နောက်တစ်ချက်က nutrient တွေထည့်တယ်နော် another inlet အခြားဝင်တဲ့အပေါက်ကနေထည့်တယ် into the tank ဆိုတာဒီ tank ဆိုတာကအိုးတွေကိုထည့်လိုက်တာဒီ C တွေကိုထည့်လိုက်တာနော်နောက်တစ်ခါ microorganism to be culture လုပ်မဲ့ culture ဆိုတာမွေးမြူမဲ့ဒီ microorganism အဏုဇီဝသက်ရှိတွေကိုလည်း added ထည့်လိုက်တယ်ဒီအပေါက်နှစ်ပေါက်ကနေပြီးတော့တစ်ပေါက်ကရေငွေ့ထည့်မယ်နောက်တစ်ပေါက်ကအာဟာရတွေ microorganisms ဒီအဏုဇီဝသက်ရှိတွေကိုထည့်မယ်နောက်တစ်ချက်ကိုဘာလို့မှတ်ထားလဲဆို air လေလို့မှတ်ထား air which is filtered to prevent contamination is passed through the air inlet if the microorganism needs to respire anaerobically if the reaction is going to be anaerobic this step is not necessary အဲ့ဒီမှာသူကဒီ air လေကိုတဲ့ which is filter စစ်လိုက်တယ်ဘာလို့ဖို့လဲဆို to prevent contamination ညစ်ညမ်းမှုတွေ contamination ဆိုတာညစ်ညမ်းမှုပေါ့နော်ညစ်ညမ်းမှုတွေမဖြစ်အောင်အဲ့ဒါကိုအဲ့လေကိုဘယ်ကနေဖြတ်လဲဆိုတော့ is passed through the air inlet လေဝင်တဲ့အပေါက်ကနေဖြတ်တယ်နော်အဲ့ဒီမှာကဒီစလုံးစာရိုက်ထားတာမှားသွားတယ် if the microorganism need to respire aerobically ဖြစ်ရ an မပါဘူး aerobically အဲ့ဒီအဏုဇီဝသက်ရှိတွေဟာအောက်ဆီဂျင်ရှိပြီးတော့စွမ်းအင်ထုတ်ဖို့လိုတယ်ဆိုရင်တော့လေထည့်ပေးမယ် if the reaction is going to be anaerobic this step is not necessary if the reaction ဒီဓာတ်ပြုမှုဟာ is going to be anaerobic အောက်ဆီဂျင်မဲ့စွမ်းအင်ထုတ်တာဖြစ်မယ်ဆိုရင်တော့ this step အဲ့ဒီအဆင့်က is not necessary မလိုဘူးတဲ့ဆိုလိုတာက aerobically အောက်ဆီဂျင်ရှိပြီးတော့စွမ်းအင်ထုတ်မယ်ဆိုလို့ရှိရင်တော့လေထည့်ပေးဖို့လိုတယ် air inlet လေဝင်ပေါက်ကနေလေထည့်ပေးဖို့လိုတယ်သို့မဟုတ် anaerobically အောက်ဆီဂျင်မဲ့စွမ်းအင်ထုတ်ဖို့လိုတယ်ဆိုရင်တော့လေမလိုပါဘူးတဲ့နော်နံပါတ်3ချက်ကတော့လေပေါ့နံပါတ်4တစ်ချက်ကတော့ဘာလဲဆိုတော့ monitor ပုံထဲမှာပြထားတယ်ပုံပြန်ကြည့်မယ်ဆိုလို့ရှိရင်ပုံရဲ့ဘယ်အချမ်းမှာ temperature and pH probe ဆိုတာလေးပါတယ်အပူချိန်ကိုတိုင်းတယ် pH ကိုတိုင်းတယ်အဲ့တော့နံပါတ်4တစ်ချက်အနေနဲ့ temperature and pH ဟာ monitor through probes temperature တွေ pH တွေကို monitor ဆိုတာတိုင်းတယ်အဲ့တော့ဒီအဆင့်ကို monitor လုပ်တဲ့အဆင့်လို့ပြောရအောင် monitor ဆိုတာကစဉ်ဆက်မပြတ်စောင့်ကြည့်တာ Oxygen, carbon dioxide and nutrients are also monitored to maintain the optimal environment for the culture အဲ့တော့ oxygen တွေ carbon dioxide တွေဒီအာဟာရတွေကိုလည်းမလုပ်မလဲ monitor စဉ်ဆက်မပြတ်စောင့်ကြည့်မယ် to maintain ထိန်းသိမ်းရန် the optimal environment for the culture အဲ့ဒီမွေးမြူထားတဲ့ဒီပိုးမွေးထားတဲ့ bacteria တွေမွေးထားတဲ့ environment ကအကောင်းဆုံး optimum ဆိုတာအကောင်းဆုံး environment သူတို့အတွက်အသင့်တော်ဆုံးเนาะ optimum ဆိုတဲ့အဓိပ္ပာယ်ကเนาะအသင့်တော်ဆုံး
အသင့်တော်ဆုံးဖြစ်တဲ့ environment ဖြစ်ဖို့ to keep the pH constant alkali or acidic added as needed pH ကို constant သတ်မှတ်တဲ့ဖြစ်ဖို့အတွက်ကလိုအပ်လို့ရှင် alkali တွေထည့်မယ်သို့မဟုတ် acid ထည့်ရင်လည်းထည့်ရမယ်တဲ့နောက်တစ်ချက်က cold water လို့မှတ်ထားတယ်အဲ့တော့ fermentation process produce heat fermentation process ဆိုတာဒီကစောပေါက်တဲ့ဖြစ်စဉ်ဟာဘာထုတ်လဲဆိုအပူထုတ်လုပ်တယ် so to prevent the fermenter from overheating and damaging the culture cold water is circulated through the water jacket surrounding it အဲ့တော့ to prevent the fermenter from overheating အဲ့တော့အဲ့ဒီ fermenter ကြီးကို overheating နော်အပူလွန်ကဲမှုတွေမဖြစ်အောင်အပူလွန်ကဲမှုတွေဖြစ်ခြင်းမှာ to prevent ကာကွယ်ဖို့တဲ့ပြီးတော့ and damaging the culture ပေါ့ဒီမွေးမြူထားတဲ့ပိုးမွေးထားတဲ့ culture ကိုမပျက်စီးအောင်ဘာလို့လဲဆို cold water ရေအေးကို is circulated ဆိုတာလဲပတ်စေတယ်ဒီစက်ကြီးထဲမှာ through the water jacket နော် jacket ဆိုတာပေါ့အင်ကြီးဝတ်ထားသလိုပေါ့ဒီပတ်လည်မှာဒီရေကလှက်ပတ်နေလို့ရတယ်ဆိုတဲ့ဟာ surrounding it သူ့ကိုဝိုင်းပတ်ထားတယ် fermenter ကြီးကိုဝိုင်းပတ်ထားတယ်ပေါ့နော်နောက်တစ်ချက်က stirring လို့မှတ်ထားတယ် stirring ဆိုတာကမှုရတာပေါ့ built-in stirring paddles are used to stir the contents to keep the temperature even throughout the tanks အဲ့တော့ built-in stirring paddles ဆိုတာကမှုရတဲ့ဒလက်တွေပေါ့use သုံးတယ်တဲ့ to stir မှုဖို့အတွက် the contents ဒီထဲမှာပါတဲ့ပါဝင်ပစ္စည်းတွေမှုဖို့ to keep the temperature to keep ထိန်းသိမ်းရင် the temperature အပူချိန်ကို even မျှတအောင်နော် throughout the tanks ဒီစီကြီးထဲမှာအပူချိန်ကတနေရာနဲ့တနေရာမျှတနေအောင်ဒလက်တွေနဲ့မှုပေးတယ် It also keeps the microorganisms suspended in the medium to get more exposure to the nutrient ၎င်းဟာတဲ့ဒီ microorganism အဏုဇီဝသက်ရှိတွေကို suspended ဆိုတာကတွဲလောင်းခိုနေတာပေါ့ဆိုလိုတာကဒီအဏုဇီဝသက်ရှိတွေဟာဒီကစောဖောက်တဲ့စီကြီးထဲမှာပြန့်နှံ့ရှိနေတာ in the medium ကြားကန်တယ်ဆိုတာဒီအာဟာရတွေရှိတဲ့ကြားကန်တယ်ထဲမှာအဲ့တော့ to get more exposure to the nutrient more exposure ပို့ပြီးတော့ exposure ဆိုတာထိတွေ့စေတယ် to the nutrient ဒီထည့်ထားတဲ့အာဟာရတွေနဲ့ခုနကအဏုဇီဝသက်ရှိတွေကပို့ပြီးတော့ထိတွေ့မှုလည်းများသွားအောင်ဒါကိုမှုပေးရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီအချက်ကို stirring လုပ်တယ်မှုရလို့ပြောတာနောက်တစ်ချက်က the products are collected from the harvesting outlet when the fermentation process is finished the products are ရရှိလာတဲ့ဒီထုတ်ကုန်တွေကိုတဲ့are collected စုဆောင်းလိုက်တယ် from harvesting outlet ခုနကပြောတဲ့အောက်ဆုံးက harvesting outlet ကနေထွက်လာတယ်နော်ဘယ်ချိန်မှာလဲ when the fermentation process is finished ဒီ fermentation process ကြီးဟာနော် finish ပြီးမြောက်သွားတဲ့အချိန်မှာတဲ့နော်အဲ့တော့နောက်ကျန်တဲ့ debate လေးပေါ့နော် in commercial fermentation there are two types of culture commercial ဆိုတာစီးပွားရေးအရာလုပ်တဲ့ဒီ fermentation ကစောဖောက်တဲ့လုပ်ငန်းတွေမှာ culture နှစ်မျိုးရှိပါတယ်တဲ့ဘာတွေလဲဆိုတော့ batch culture နဲ့ continuous culture ဆိုပြီးတော့ culture နှစ်မျိုးရှိတယ်The volume of culture medium and microorganisms are fixed in batch culture at the beginning of the process, and when the maximum products accumulate, it is collected. VAT say batch ဆိုတဲ့အဓိပ္ပာယ်ကအတုပ်အကြောင်းသားတွေတတုပ်ချင်းဒါမျိုးပြောတာအဲ့တော့ the volume of culture medium ဆိုတာကမွေးမြူထားတဲ့ခုနကအဏုဇီဝသက်ရှိတွေကိုမွေးမြူထားတဲ့ medium ကြားခံပစ္စည်းပေါ့အဲ့ဒီရဲ့ပမာဏကဘာဖြစ်လဲ fix တတ်မှတ်တဲ့ဖြစ်တယ်ဒီလောက်ပဲထည့်မယ်ဒါကိုပြောတာ in batch culture မှာတော့အဲ့လိုမျိုးသူအတုပ်လိုက်ခွဲထည့်တာပေါ့ at the beginning of the process ဒီဖြစ်စဉ်ရဲ့အစပိုင်းမှာ and ပြီးတော့ when the maximum product accumulate ကိုလိုချင်တဲ့ဒီထုတ်ကုန်တွေဟာအမြင့်ဆုံးပမာဏကို accumulate စုဆောင်းမိလာတဲ့အခါမှာတဲ့ it is collected သူ့စုဆောင်းလိုက်တယ်တဲ့နောက်တစ်ခုက the fermenter is shut down clean out and prepare for reuse ဒီ fermenter ကြီးကိုကစောဖောက်တဲ့စက်ကြီးကို shut down ပိတ်လိုက်တယ်ပြီးတော့ clean out တန့်ရှင်းရေးလုပ်တယ်ပြီးတော့ prepare for reuse ပြန်သုံးဖို့အတွက်ပြင်ဆင်ပါတယ်တဲ့ However in continuous culture once the fermentation process has started the fermenter is kept running for an extended period adding fresh nutrients while the products are harvested continuously continuous culture ကတော့မှာတော့ဘယ်လိုလဲဆိုတော့ once the fermentation process has started အဲ့ဒီကစောဖောက်တဲ့ဖြစ်စဉ်ကိုအစပြုလိုက်တာနဲ့တဲ့
the fermenter is kept running ဒီ fermenter ကြီးကို kept running ဆိုတာဆက်လက်ပြီးတော့ဒီrun လုပ်နေတယ်เนาะအလုပ်လုပ်စေတယ် for extended period เนาะ extended ဆိုတာကဆက်တိုက်เนาะအချိန် extended ဆိုတာတိုးချဲ့ထားတယ်ပေါ့เนาะတိုးချဲ့ထားတဲ့ period အချိန်ကာလအချိန်နေဆက်ပြီးတော့เนาะဒီလှုပ်ဆောင်နေတယ် adding fresh nutrient နောက်ထပ်အသစ်သောဒီ nutrients အာဟာရတွေကိုထပ်ထည့်တယ် why the products အဲ့ဒီထုတ်ကုန်တွေဟာ are harvested ဆိုတာရိတ်သိမ်းတာပေါ့ဒီနေရာမှာတော့ရိတ်သိမ်းတာမဟုတ်ထုတ်လုပ်ရရှိတာပေါ့ continuously အဲ့တော့culture 2မျိုးရှိတယ်တစ်ခုက bed culture ဆိုတာကတော့ကိုဒီ bed ဆိုတာတုပ်လိုက်ပေါ့တတုပ်ချင်းကိုဒီ culture ကိုပမာဏတစ်ခုမှာပဲ fix လုပ်ထားတာသတ်မှတ်ပြီးတော့ထည့်ကိုလိုချင်တဲ့ပစ္စည်းပမာဏရလို့ရှင်ဒီဟာတွေကိုပစ္စည်းတွေကိုတင်လိုက်တယ်နောက်တစ်ခုက continuous culture ကတော့သူ culture တွေကထည့်ထားပြီးသား culture တွေထည့်ထားပြီးသားစက်ကြီးကလည်းဆက်ပြီးတော့အလုပ်လုပ်နေတယ်အဲ့ဒီချိန်မှာနောက်ထပ်ပြီးတော့ဒီ nutrients လို့ခေါ်တဲ့အာဟာရတွေကိုဆက်ထည့်တယ်ဇက်တိုက်ထည့်နေတာတဲ့အမျှဒီ products အထုတ်ကုန်တွေကလည်းပဲဇက်တိုက်ထွက်လာတာဖြစ်ပါတယ်တဲ့